မင်္ဂလာပါရှင်70TV7PN News ရဲ့ထားရထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးပါမယ်။ကျွန်မထထိန်ရောင်းပါ။ပထမဆုံးအနေနဲ့ကိုဗစ်ကြောင့်တနင်္ဂနွေလောင်းကကြောင်ပေါင်း6000ကျော်ကိုယာယီပိတ်မဲ့ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ပြည်တွင်းမှာလက်တလောကိုဗစ်ကူးစက်မှုမြင့်မားနေတဲ့အတွက်တနင်္ဂနွေလောင်းကကြောင်ပေါင်း6000ကျော်က
ကိုဝိုင်ထထန်းចောင်းနေပါဝင်ပြီးတော့တနင်္ဂနွေနေ့အတိုင်းအတာနဲ့ဆိုရင်ចောင်းပေါင်း6000ကျော်ရနှစ်ဆက်6000ရှိတယ်လို့အမတီဗီကိုဖြေကြားချက်အရတရားပါတယ်။ចောင်းနေရာရဲ့ပြည်မဲ့ဆုံးဖြတ်ချက်ကိုတော့လက်တလောကုဆတ်မှုမြန်မာနေရဲ့အခြေအနေကိုသုံးသပ်ပြီးကိုဗစ်ကာကွယ်ထိန်းချုပ်တားဆီးရေးဗဟုကော်မတီကဆုံးဖြတ်လိုက်တာလို့လည်းသိရပါတယ်။အထက်တန်းចောင်းနေကိုစစ်ဆေးပြီးခဲ့တဲ့နောက
ဒီနေ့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 
ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်တဲ့ဒီကနေ့ထုတ်ပြန်ချက်အရတောင်ကလာပါမြို့နယ်မှာခီးသွားရာဇဝင်မရှိသလိုအဒီပြလူနာတွေနဲ့ထိတွေ့မှုမရှိတဲ့လူနာအမျိုးသားကိုတွေ့ခဲ့ရတာပါ ဒီလူနာဟာတောင်းကလာမြို့နယ်စနေရက်ကမာကချောက်လမ်းမှာနေထိုင်သူဖြစ်တယ်လို့တောင်းကလာပါမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမုံမြင့်ကအတည်ပြုပေးပါတယ်။သူဟာပြည်ပကိုသွားဖို့ကြမ်းမာရေးဆေးဆေးရမှာတန်တရာလက္ခဏာတွေ့ခဲ့တာဖြစ်ပြီးတော့မနေ့ကညပိုင်းကဝေဘာကြီးစေယုံကိုခေါ်ဆောင်သွားခဲ့တာလို့တောင်းကလာပါမြို့နယ်စနေရက်ကအုပ်ချုပ်ရေးမှုကပြောပါတယ်။လူနာနေထိုင်တဲ့လမ်းနဲ့တ
ပြည်ရဲ့ရပိုင်းကဖမ်မျိုးကတန်လွင်မြေဟာစိုးရိမ်ရမထကျော်လွန်ရောက်ရှိသွားတာကြောင့်ပြည်ရဲ့ရပိုင်းကဖမ်မျိုးကတန်လွင်မြေဟာစိုးရိမ်ရမထကျော်လွန်ရောက်ရှိသွားတာကြောင့်မြို့ပေါ်ကအနေမိုင်းရက်ွက်တွေမှာရွေးဝင်ရောက်မှုဖြစ်ပွားခဲ့ပါတယ်။ဒါကြောင့်အနေမိုင်းမှာနေထိုင်သူတွေအနေနဲ့ကင်းပြည်နယ်အစိုးရအဖွဲ့ကသတ်မှတ်ထားတဲ့စခန်းမှာသွားရောက်ပြီးတော့နေထိုင်ခဲ့ရတာပါ။ရေဝေးလျှောက်စခန်းတွေမှာအိမ်အောင်စုပေါင်း300ကျော်ရှိပြီးတော့လူဦးရေတစ်ထောင်900ကျော်ရောက်ရှိခိုးလ
အခုနောက်ဆုံးအနေနဲ့ကတော့အာဖဂန်မြောက်ပိုင်းမှာရှီလွမ်မှုမှုတွေကြောင့်လူခုနှစ်ဆယ်ကျော်တေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အာဖဂန်နစ္စတန်နိုင်ငံမြောက်ပိုင်းမှာရေလွှမ်းမှုတွေကြောင့်လူခုနှစ်ဆယ်ကျော်တေဆုံးပြီးတော့အင်ဂျီယာနဲ့ချီပြီးပျက်စီးဆုံးရှုံးခဲ့တာပါ။ကပူးမြို့နယ်နေမကျင်းထိဆက်နေတဲ့ပအဝံဒေသမှာပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမိုးသက်သက်ထန်ထန်ရွာသွန်းပြီးတော့ရေလွှမ်းမှုတွေဖြစ်ပေါ်ခဲ့တာပါ။အဂုတ်၂၆ရက်တိရေကြီးမှုနဲ့ဆက်ဆက်လို့တေဆုံးသူ၁၀ရင်း၇၂ဦးထိရရှိထားကြောင်း
ကိုရောက်ရှိနေတဲ့ဆိုတဲ့အကြောင်းကိုပြောပါရစေ။အခုခါမှာတော့ရေးချသွားပြီးကျွင်းချန်နေတဲ့ရှင်တို့တွေကြောင့်မှအသက်ရှင်ရပိတ်မိနေသူတွေနဲ့
ရှောက်လောင်းနေကိုကဲဆဲရေးအဖွဲ့တွေကလိုက်လံပြီးတော့ရှာဖွေနေတာပါရေကြီးမှုရင်းနဲ့ဆက်ဆက်ပြီးတော့လူကိုးဆယ်လောက်လဲတန်ရရရှိခဲ့ကြတယ်ဖြစ်ပါတယ်ပအဝံပြင်အာဖဂန်မြောက်ပိုင်းကမိုင်းတန်ဝါဒန်နဲ့နန်ဂါဟာဒေသတွေရဲ့အစိပ်ပိုင်းတချို့မှာလဲရှိကြီးမှုရင်းနဲ့ကြုံတွေ့ခဲ့ရပါသေးတယ်သမရအရှရကန်နီကတော့ရေဝေတဲ့ဒေသတွေမှာအခုအညီတွေထိထိရောက်ပေးပို့နိုင်မှု တပ်ဆိုင်ရာတာဝန်ရှိသူတွေကိုညွှန်ကြားထားကြောင်းသတင်းတွေထုတ်ပြန်ထားပါတယ်။အာဖဂန်အစိုးရဟာတာလီဘန်နဲ့စစ်ခင်တိုက်ခိုက်နေရပြီးတော့ COVID-19 ကရောဂါခရီးနဲ့ပါကြုံတွေ့နေရတဲ့အခြေအနေမျိုးမှာအခုလိုမျိုးသဘာဝဘေးအန္တရာယ်ဆိုတစ်ခုနဲ့ပါရင်ဆိုင်လာရတာလည်းဖြစ်ပါတယ်။70 TV 7PN News ရဲ့တိုက်ရိုက်ထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစ